ဟုတ်ကဲ့ပါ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 ဟ
ကောလိပ်ကိုတော့ပေါင်းတာလေကောလိပ်လေးကြောင်းရှိရတယ်ဒါပေမဲ့ဖက်ရှင်ဒီဇိုင်းဆိုတော့ကောလိပ်တုံးကြောင်းမှာပါပြဟုတ်ဟုတ်ဒါလေးတက်လာဒါလေးကိုခဏပဲဟုတ်တယ်ဒီ UAA ရဲ့ခဏဟိုမှာ British ဟိုဖက်ရှင်စကူးရဲ့ပေးလိုက်မယ်ပြီးတော့တခြားကျောင်းတွေရှာဖို့အတွက်မလင်းလေးတစ်ခုပေးလိုက်မယ်အဲ့ဒါဆိုရင်အဲ့ဒါနေဆိုရင်အဲ့တုံးလဲဝင်မယ်ဆင်လက်တည်း